တောင်းပါဘူးတောင်းလို့ကိုရလုံးပြီးမှတောင်းပါတယ်ဟုတ်ကဲ့ခင်ဗျာဒီကနေ့ညနေ3နာရီကရန်ကုန်မြို့တော်ဝင်နေစီခမ်းမရှိမှာ2000ခုကုန်စည်တို့ကြဆင်းရေးဖွဲ့ကောင်းဆောင်ကိုထင်းကျော်ကိုရိုးရိုးလေးကုမ္ပဏီပိုင်ရှင်ဦးသိန်းနိုင်နဲ့ပေါမတုံးတို့ကဝင်ရောက်ထုတ်ကြိတ်သွားတယ်လို့သိရပါတယ်ကျွန်တော်ကသူ့ကိုမတီးဘူးဗျာကျွန်တော်မေးတယ်ထင်းကျော်ဆိုတာခင်ဗျားလားလို့မေးတယ်ဗျာမေးတဲ့အခါမှာကျွန်တော်3ယောက်ကဝိုင်းရိုက်တယ်ထွက်မခံနိုင်ဘူးအဲ့တော့ဝိုင်းရိုက်တဲ့အခါကျတော့ကျွန်တော်မေးပြီးတော့ရိုးလေးသိန်းနိုင်လို့ပြောပါတယ်ဗျာအဲ့မှာထိုးတာကြိတ်တာကိုမြင်လိုက်တော့ကိုထင်းကျော်မှမသိဘူးကားပေါ်နဲ့ဟဲ့ဘာဖြစ်လို့လဲမသိဘူးလို့ဆိုပြီးဆင်းနေဆင်းကမင်္ဂလာဆင်းနေတဲ့ချိန်ကျတော့မှကိုထင်ကျော်ဖြစ်နေတိပတ်တိပင်ကျော်ကနိုင်မှာကိုထင်ကျော်ပက်လက်လန်နေလူ၄၅ယောက်လောက်ကဝိုင်းရိုက်တဲ့လူကရိုက်ချီတော့နဲ့ကန်တဲ့လူကကန်နေဖြစ်တော့ဘယ်သူမှမသိလို့ဆင်းရဲတော့ကိုထင်ကျော်မှန်းတည်ကိုထင်ကျော်ဦးဆောင်တဲ့2000ခုကုန်စည်လို့ကြဆင်းရေးဖွဲ့ဟာဒီကနေ့တော်ဝင်နေ့စီမှာတရားဥပဒေစိုးမိုးရေးကိုစိန်ခေါ်နေမှုဆိုတဲ့ကောင်းစဉ်နဲ့တရင်းစာဆင်နွေပြုလုပ်ဖို့တွားရင်အခုလိုထိုးကျစ်ခံရတာလည်းဖြစ်ပါတယ်အဲ့ဒီလိုဝင်ရောက်ထိုးကျတဲ့သူတွေဟာခူမကားနဲ့ရောင်ကားနံပါတ်456699နဲ့မောင်းနေထွက်ပြေးသွားတယ်လို့လည်းသိရပါဗျ။ထိုးကျမှုဖြစ်ပွားခဲ့တာကြောင့်ဒီကနေ့ကုန်စည်တို့ကြဆင်းရေးအဖွဲ့ကပြုလုပ်မဲ့တရားဥပဒေစိုးမိုးရေးကိုစိန်ခေါ်မှုဆိုတဲ့သတင်းစာဆင်နွေဝယ်လည်းပြတ်သွားခဲ့ပါဗျ။လက်ရှိကျွန်တော်တို့ကကျွန်တော်နိုင်ငံမှာတရားဥပဒေစိုးမိုးမှုမရှိဘူးဖြစ်နေတယ်။ဒီပုံစံကိုကျွန်တော်မြင်ရမယ်ဆိုရင်တော့တရားဥပဒေစိုးမိုးမှုရှိဖို့အတွက်ကိုကျွန်တော်တို့နဲ့ဒီကိစ္စကိုဒီနေရာမှာကျွန်တော်တို့ဒီခမ်းမကိုမလုပ်ခွင့်ရတော့လို့လဲဒီကိစ္စကိုကျွန်တော်တို့နဲ့အကြံပေးဖြစ်အောင်ကျွန်တော်တို့နဲ့နိုင်ငံတိအောင်ကျွန်တော်ဆက်လက်ပြီးတော့လှုပ်ရမှာပါတမနာတိအောင်လည်းလှုပ်ရမှာပါဝင်ရောက်ထိုးကျရမှာပေါ်ဝင်သူဦးသိန်းနိုင်ဟာပြီးခဲ့တဲ့2008ခုနှစ်ကတရားမဝင်လောင်စာဆီရောင်းဝယ်မှုချဲနိုင်ငံမှုနဲ့ထောင်ဒဏ်ဆက်နဲ့ကြားခံခဲ့ရပြီးနေသားတစ်နှစ်3လနဲ့9ရက်ကြာမှာတမနာဦးသိန်းစီရဲ့လူငင်းချမ်းသာကိုလည်းပြန်လည်လွတ်မြောက်လာသူဖြစ်ပါတယ်အဲ့ဒီလိုပြန်လည်လွတ်မြောက်လာပြီးတဲ့ဦးသိန်းနိုင်ဟာလက်ရှိဖြစ်ပေါ်နေတဲ့ကြက်တီရိုးဂေါ်ဘကအာဂတိလိုက်စားမှုမှာပါဝင်သူဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျာ